Hello မင်္ဂလာပါ Coding with Thomas Channel မှာကြိုဆိုပါရစေ။အရှိကကျွန်တော်ဗီဒီယိုထဲမှာ branch တွေကို mask ရဲ့အကြောင်းပြောပြခဲ့တယ်။ branch တွေကို mask ပြီးသွားပြီဆိုလို့ရှိရင်ဘာလဲဆိုတော့ဒီ mask တဲ့အချိန်မှာဖြစ်နိုင်တဲ့ဒီ mask conflict လေးတွေကိုကျွန်တော်ပြောမယ်လို့ပြောခဲ့တယ်။ဒါပေမဲ့အဲ့ဒါလေးမပြောခင်မှာကျွန်တော်ဒီမှာဂျာဖက်ကြော်ညာလေးဝင်လိုက်ခြင်းလို့ဆိုတော့ဘာလဲဆိုတော့ဒီ version control ကိစ္စလေးဆိုလိုပါစို့အခုဒီမှာဘာလဲဆိုတော့ about page ကလည်းရေးလို့ပြီးသွားပြီ home page ကလည်းရေးလို့ပြီးသွားပြီကျွန်တော်တို့ရဲ့ project ရဲ့ scope ကဒါပဲရှိတယ်ပြောနေတာဘာလဲဆိုတော့ project scope ကပြည့်သွားပြီ project scope ကပြည့်သွားပြီဆိုလို့ရှိရင်ကျွန်တော်သူ့ကိုဘာလဲဆိုတော့ version 1အနေနဲ့ကျွန်တော်ဒီကောင်ကို release လုပ်ထားခြင်းတယ်ဥပမာပြောနေတာဘာလို့ဆိုတော့ version 1.0.00 ဆိုပြီးတော့ version 1.00 beta ဖြစ်ဖြစ်အဲ့လိုမျိုး release လုပ်ထားလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ Git မှာဘယ်လို release လုပ်တယ်လဲเนาะအဲ့ release လုပ်တဲ့ဟာလေးကိုအရင်ဆုံးကြည့်မယ် release လုပ်တဲ့ဟာလေးကိုအရင်ဆုံးကြည့်မယ်ဆိုတော့အခုဒီမှာဆိုရင်ကျွန်တော်ဒါပဲမှာသွားထားရလဲဒီ Git icon မှာသွားထားတယ်အဲ့ထဲကနေမှပါလဲဒီမှာ Git log ကိုသွားထားတယ်အဲ့ Git log ထဲမှာဘာလဲဆိုတော့ဒီမှာနောက်ဆုံးကျွန်တော် comment လုပ်ထားတဲ့ဟာကပါလဲ working on about page ဆိုတဲ့ဟာမှာအဲ့ working on about page ဆိုတဲ့ဟာမှာဘာပြန်လုပ်လို့ရမလဲဆိုတော့ဒီထဲမှာလာပြီးကျွန်တော် tag ပြန်တွဲပေးတယ်ပြောတယ်เนาะဒီကောင် version အဲ့လိုမျိုးအနေနဲ့ release လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ tag ပြန်တွဲပေးတယ်လို့ပြောတယ်ဒီမှာအခုကျွန်တော်လာပြီးတော့မှ new tag တစ်ခုထည့်လိုက်ရင်ဒီကောင်ကတစ်ခုဝင်သွားမယ်ပြောချင်တာ version တစ်ခုအနေနဲ့ထွက်သွားမယ်အဲ့ဒါဘယ်လိုမျိုးထွက်သွားမှာဘယ်နေရာမှာဝင်သွားမှာလဲဒီမှာတစ်ချက်လာကြည့်လိုက် GitHub မှာပဲเนาะဒီမှာ GitHub မှာပဲလာကြည့်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီမှာဘာလို့ပေါ်နေလဲ create a new release ဆိုပြီးလာပြီးပေါ်နေနော်အဲ့နေရာမှာကျွန်တော်ဒီမှာဗာလဲဆိုတော့ဒီဘက်မှာ tag တစ်ခု create လုပ်မယ်အဲ့ tag ကဒီဘက်မှာတစ်ခုအနေနဲ့ဝင်သွားမယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီမှာလာပြီးတော့မှ tag ကိုလာပြီးနှိပ်လိုက်မယ်create new tag ကိုနှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုလို့ရှိရင်ဗာလဲဆိုတော့ version 1.0.0 ဆိုပြီးတော့မှကျွန်တော်ပေးလိုက်မယ်နော်ပေးပြီးသွားရင်ဒီမှာ okay ဆိုပြီးနှိပ်လိုက်မယ်နှိပ်လိုက်တဲ့ဟာဗာလဲဆိုတော့တခါလဲတန်းပြီးတော့မှဝင်သွားလိမ့်မယ်ဒါပေမဲ့ဒီမှာကျွန်တော်ပုံမှန်တိုင်းဆိုရင် push ပေးရတယ်ဒီကောင်သူကလည်းသူ push သွားလာမသိဘူးဒီမှာကြည့်ကြည့်လိုက် tag ကဘာပို့သွားလဲ version 1.0.0 ဆိုပြီးပို့သွားတယ်ဒီမှာလာပြီး refresh လေးလုပ်ကြည့်အောင် auto တင်သွားလား push ရလို့သေးလားဒီမှာမတက်သေးဘူးနော်ဒီမှာဘာမှလာပြီးမပေါ်သေးဘူးဒီမှာဘာမှလာပြီးမပေါ်သေးဘူးဆိုတော့မလုပ်ပေးရမလဲဒီမှာလာပြီးတော့မှ push ပေးလိုက် push ဖို့အတွက်ကဒီမှာကျွန်တော်ခါတိုင်းဆိုရင်နောက်မှာ cloud ပုံနေနဲ့เนาะဒီဘက်ထီအောင်ပြန်မသွားဘူးဆိုရင်ဒီအောက်မှာပဲလာပြီးနှိပ်ပေးလိုက်လို့ရတယ်เนาะအဲ့ဒါဆိုရင် okay ပေးလိုက် okay ပေးလိုက်တယ်ဆိုရင်ဒီမှာသွားပြီးတော့မှသူအခု cloud မှာသွားပြီးတော့မှဆင်းလုပ်လိမ့်မယ်တင်သွားပေးလိမ့်မယ် okay ခဏဆောင်ပါဒါဆိုရင်ဒါပြီးသွားပြီဆိုတော့ဒီမှာလာပြီး refresh လုပ်ကြည့်မယ် refresh လုပ်လိုက်တယ်ဆိုရင်မပေါ်ဘူးဖြစ်နေလို့ကျွန်တော်ခဏဗီဒီယိုခဏ pause လိုက်တယ် pause ပြီးတော့တဲ့အချိန်မှာကျွန်တော်ပြန်ကြည့်လိုက်တော့တော့ဘာလို့ပေးရအောင်မလဲဆိုတော့ဒီပြန်ပြီးတော့မှ push ပေးရတယ်ပြန်ပြီး push ဖို့အတွက်ကလည်းတော့ဒီထဲမှာလာကြည့်တော့ကျွန်တော် setting အနေနဲ့တော့မတွေ့ဘူးတွေ့ရင်လည်းရှိမှာကျွန်တော်မတွေ့တာပဲဖြစ်ရင်ဖြစ်မှာနော်အဲ့တော့ဒီမှာမဟုတ်တော့ဘယ်နေရာမှာတော့ထည့်ရမလဲဘယ်နေရာမှာတော့ထည့်ရမလဲဆိုတော့သူက command palette ကိုဖွင့်တာ command palette ကိုဖွင့်ဖို့အတွက်မသမားတွေက command ရယ် shift ရယ် p ရယ် window သမားတွေကကြတော့ control ရယ် shift ရယ် p ရယ်နှိပ်လိုက်နော်မလာပြီးနှိပ်လိုက်တယ်ဆိုဒီပုံမှန်တိုင်းလာကြလိမ့်မယ်ကြလေဆိုလို့ရှိရင်ဒီမှာလာပြီးတော့မှရိုက်ကြည့်လိုက် git push ဆိုပြီးရိုက်လိုက် git push ဆိုပြီးရိုက်လိုက်တယ်ဆိုလို့ရှိရင်အဲ့မှာထိတ်ဆုံးမှာအခုမြင်နေရတဲ့ပုံမှန် git push နောက်ကနေပြီး follow tag ဆိုပြီးတော့မှပေါ်လိမ့်မယ်အဲ့ဒါလေးကိုအနာခောက်ပေးလိုက်တယ်ဆိုလို့ရှိရင်အခုလိုမျိုးဒီဘက်မှာမြင်နေရတဲ့ဟာပုံစံမျိုးတင် online ပေါ်တက်သွားတယ်သူ server လေးပေါ်တက်သွားလိမ့်မယ်နော်အဲ့တော့ဒီမှာ one tab ဆိုတော့ဒီမှာကြည့်အောင်မတွေ့တယ်ဒီမှာ version 1.0 တဲ့နော် version 1.0 တဲ့ဒီမှာကဘာလဲဆိုတော့ဒီ version 1.0 အနေနဲ့ကိုက share ချင်တယ်ဆိုအရင်လွယ်ဒီ version 1.0 ကိုသွားရင်ဒီမှာ zip file လေးနဲ့ download ယူလိုက်ဒါဆိုဒါပြီးပြီပြောချင်တာနောက်ထပ် version တစ်ခုကိုထပ်ပြီးတော့မှ release လုပ်ကြည့်အောင်နော်ဒီပုံစံအတိုင်းပဲ release လုပ်ကြည့်အောင်ဆိုတော့ကထားပါတော့အပေါင်းမှာပဲလာပြီးတော့မှရေးလိုက်မယ် h2 နဲ့
so video မှာပဲရေးလိုက်မယ်เนาะဒါရေးလိုက်မယ်ဆိုတော့ဒါဘာလုပ်လိုက်တာလဲ file changes ဖြစ်သွားပြီ state change သွားပြီ state change သွားပြီဆိုတော့ဘာလုပ်ပေးရမလဲ comment လုပ်ပေးရမယ် comment လုပ်ဖို့အတွက်ကိုသူဒီမှာနှိပ်လိုက်တယ် yes ပေးလိုက်မယ်ဒီမှာ message လာပေးမယ်เนาะဒီမှာဘာလဲဆိုတော့ about update ဆိုပြီးမှာပဲ comment လုပ်လိုက်မယ် comment လုပ်ပြီးသွားပြီ comment လုပ်ပြီးသွားပြီဆိုရင်ဘာလုပ်ဖို့ကြံလဲ comment လုပ်ပြီးသွားပြီဆိုလို့ရှိရင် server ပေါ်တင်ဖို့ကြံတယ်เนาะ server ပေါ်တင်ဖို့ကြံတယ်ဆိုတော့ဘယ်လိုလုပ်မလဲ server ပေါ်တင်ဖို့ကြံတယ်ဆိုတော့ comment လုပ်ရမယ် post လုပ်ရမယ် post လုပ်ရမယ်ဆိုတော့ဒီမှာ comment palette ကနေပဲတစ်ခါလေးလာပြီးတော့မှ git post လို့နှိပ်လိုက်ရင်လည်းရတယ်မဟုတ်ဘူးဆိုရင်အောက်ကနေသွားရင်လည်းရတယ်ဒီဘေးနားကနေသွားရင်လည်းရတယ်ကိုအဆင်ပြေတဲ့နေရာကနေပြီးသွားပေါ့အခုဒီမှာ comment palette ကနေပဲသွားကြည့်လိုက်အောင် git post ဆိုပြီးနှိပ်လိုက်မယ်เนาะဒါဆိုဒါ server ပေါ်ရောက်သွားပြီ server ပေါ်ရောက်သွားပြီဆိုတော့ comment က၄ခုဖြစ်သွားပြီဒီမှာ comment က၄ခုဖြစ်သွားပြီနောက်ဆုံးဟာဒီမှာ about update ဆိုပြီးပါသွားပြီเนาะအဲ about update ကိုကျွန်တော်ဗာပြန်လုပ်မလဲ version ပြန်ထည့်မယ် version ပြန်ထည့်မယ်ဆိုတော့ဘယ်သွားမလဲကျွန်တော် git log ကိုပြန်သွားမယ်เนาะဒီမှာ git log ကိုပြန်သွားလိုက်တယ်အဲ git log ထဲမှာဘာလဲဆိုတော့ဒီမှာထပ်ပြီးတော့မှ tag တစ်ခုထပ်တွဲပေးမယ်เนาะဒီမှာ tag တစ်ခုထပ်တွဲပေးမယ်ဆိုတော့ဒီမှာလာလိုက် create a new tab လုပ်လိုက်ဒီကောင်ကဘာဖြစ်မလဲ version 1.0.1 ဆိုပြီးပေးလိုက်မယ် okay အဲ့ဒါဆိုရင် okay ဆက်နေလိုက်နှိပ်ပြီးတော့ဆိုတော့ server ပေါ်တင်ပြီးသွားပြီလားမပြီးသေးဘူးเนาะ push အောင်မယ် push အောင်မယ်ဆိုတော့ဘာလုပ်မလဲ command palette ကိုပြန်သွားမယ် command shift b control shift b ဝင်လို့မှာဆိုရင်ပြီးရင်ဘာလဲဒီမှာလာပြီးတော့မှာဒီတစ်ခေါက်ကရိုးရိုး push မှာလားမဟုတ်ဘူးเนาะ tag ကို push မှာเนาะအဲ့ကြောင့်ဒီမှာလာပြီး tag ကို push ပေးလိုက် tag ကို push ပေးလိုက်တယ်ဆိုရင်ဒီမှာသွားနေတော့မှာမပြီးသေးဘူးเนาะအခုဒီမှာပြီးသွားပြီဒါဆိုရင်ပြီးသွားပြီဆိုတော့ဒီကောင်ကအခုလောလောဆယ်ဒါဘာ tag ပဲရှိသေးတာတော့ one tag ပဲရှိသေးတာအခုကျွန်တော်ဒါကို refresh လုပ်လိုက်မယ်လုပ်လိုက်တယ်ဆိုရင်ဒီမှာမဖြစ်သွားရင်လည်း2 tag ဖြစ်သွားပြီဒီမှာ version အနေနဲ့လာကြည့်လိုက်ဘာလဲဆိုတော့ version 1.0.1 ရယ် version 1.0.0 ရယ်เนาะဒါ version control ကဒီလိုအလုပ်လုပ်တာပါเนาะဒါကျွန်တော်အကြမ်းမြင့်လေးကိုပဲပြောပြလိုက်တာเนาะတကယ်ဒီ code တွေအများကြီးပြီးသွားပြီလုံးဝ error ရှင်းသွားတယ်ကိုယ့်ရဲ့ဟာ stable ဖြစ်သွားပြီဆိုလို့ရှိရင်ဒီမှာလာပြီး version တစ်ခေါက် release လုပ်ထားလိုက်လို့ရတယ်အဲ့ဒါဆိုရင်နောက်ကိုပြင်တဲ့ဟာထားပါတော့ကျွန်တော်အခုပထမရေးတဲ့ဒီ version 1မှာဆိုလို့ရှိရင် home page နဲ့ about page ပဲပါသေးတာတခြားဘာ page မှာမပါသေးဘူးအဲ့ထဲမှာကျွန်တော်ထပ်ပြီးတော့မှ version 2ကြရင်ဘာတွေပြောင်းသွားလဲဆိုတော့ contact us တွေပါလာမယ်နောက်ကျွန်တော် portfolio တွေထည့်ထားတာတွေပါလာမယ်အဲ့ဒါတွေကပြန်စဉ်းစားကြည့်ရင်ကျွန်တော်တကယ်လို့ version 1ကိုပြန်ပြီးအသုံးပြုချင်တယ်ဆိုလို့ရှိရင်လည်းဒီမှာလာပြီး version 1ကိုပြန် download ဆွဲလိုက်ပေါ့ version 2ကိုသုံးချင်တယ် version 2ကိုပြန်သုံးပေါ့နော်ကျွန်တော်ဒီ software တွေ release လုပ်တဲ့အချိန်မှာလည်းဒီပုံမှန်အတိုင်းပဲ release လုပ်တယ်ဟုတ်ပါပြီအားလုံးကျေးဇူးတင်ပါတယ်ဒီထဲမှာနည်းနည်းရှုပ်သွားတယ်နားမလည်ဘူးရှိရင်လည်းကျွန်တော် comment လေးနှမ်းပြီးမေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော် channel လေးကို like and subscribe လုပ်ပေးကြပါဦး